ဖိုးတိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မြစ်တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။တင်းကျပ်ပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။တခိတခါကတက္ကသိုလ်ကျောင်းသားရဲ့ပါဇက်ပြားမှာဆွဲကြံနေတဲ့တို့သတိရနေမှာပါ။တခြင်းကိုဖန်တီးခဲ့သူတေးရေးဆရာလူမောင်စေးတည်းရဲ့290ပြည့်ရွှေရည်ပြုမွေးနေ့ပွဲကတော့စက်တင်ဘာ2ရက်နေ့ကမြို့သားပြဇက်ရုံမှာပြုလုပ်ခဲ့ပါတယ်။တေးရေးလူမောင်စေးတည်းရဲ့ရွှေရည်ပြုမွေးနေ့ပွဲမှာနိုင်ငံကျော်အစိုးရအယောက်30ကတခြင်းပေါင်း40ကျော်နဲ့ဖျော်ဖြေတင်ဆက်ပေးခဲ့ပါတယ်။ရွှေရည်ပြုမွေးနေ့ဆိုတာဘဝမှာတစ်ချိန်မဲဖြတ်သန်းရတာဖြစ်တဲ့အတွက်ပြမိုးရှိရှိနဲ့အမှတ်တရဖြစ်စေချင်တာမို့ကြီးမလိုက်မျက်မမြင်ကြောင်းကတေးဂီတအဖွဲ့ကိုခေါ်ပြီးအလှူပေးမှဖြစ်တယ်လို့စိတ်ကျမ်းမာရေးချွတ်တဲ့သူတွေအတွက်နည်းနည်းကုသပေးတဲ့ project ကိုလည်းဒီပွဲမှာမိတ်ဆက်ပေးမှာပါလို့ကိုလူမောင်စေးတစ်ကပြောပါတယ်။ကျွန်တော်ဒီပွဲလေးကပြီးရင်ပြီးတော့စီစဉ်မှုပေါ့ဘူးခင်ဗျ။ကျွန်တော်ရွေးချက်ရှိရှိလေးလုပ်ပါတယ်။တန်မှုရှိအောင်လည်းကျွန်တော်စီစဉ်ထားပါတယ်။ရွှေဓုမွေးနေ့ဆိုတော့ဘောမှာတစ်ချိန်မဲဖြတ်သားမှာဖြစ်တဲ့အတွက်ကျွန်တော်တန်မှုရှိရှိလေးအမှတ်တရလေးဖြစ်အောင်ကျွန်တော်လုပ်တဲ့လုပ်ချင်တဲ့အတွက်ကျွန်တော်ကြီးမြတ်မြတ်မြင့်မြင့်ချောင်းအားကလေးတွေကိုကျွန်တော်ခေါ်ပြီးတော့တည်တာဟိုအလှူနေနဲ့ကျွန်တော်ပြေးမှာဖြစ်ပါတယ်နံပါတ်1နံပါတ်2အနေနဲ့ကတော့ကျွန်တော်တို့စိတ်ချမ်းသာရေးဆေးကိုရန်ကုန်ကနေပြီးတော့ Mental Society ပေါ့နော်အဲ့ဒါတော့ကျွန်တော်တို့နေလက်စေကူတာနေတဲ့အဖွဲ့ဆိုတာရှိပါတယ်ခင်ဗျကျွန်တော်နဲ့ည90လုံးလုံးထိတွေ့လာခဲ့တယ်ကျွန်တော်နဲ့ပတ်သက်ခဲ့တဲ့မိတ်ဆွေပေါင်းအသင်းဟလာဆေးလောကကျွန်တော်တို့ဟိုအနုပညာလောကစီးပွားရေးလောက Facebook လောကပေါ့နော်အဲ့ဒီလောကလူတွေအားလုံးကိုကျွန်တော်လက်လမ်းမိသလောက်ကြင်ရင်လဲကြံသွားပါလိမ့်မယ်ကျွန်တော်နားလည်ပေးပါကျွန်တော်ဒီဘက်မှာဖိတ်ပြီးတော့ကျွန်တော်ဖိတ်စာအနေနဲ့ကျွန်တော် SMS ပို့ပြီးတော့ကျွန်တော်ဖိချပြီးတော့ဒီဘက်ကိုကျင်းပဖြစ်ပါတယ် free show လည်းမဟုတ်ပါဘူးလိုအပ်တာလေးတဲ့နေရာမှာလောင်းရင်ရေးဆိုတာပေါ့နော်လောင်းရင်ပို့ထည့်ရောက်ပါတယ်အထူးအဖွဲ့မှာတကယ်တမ်းပြောရင်လစဉ်ရံမွေဆိုတာလိုနေပါတယ်နိုင်ငံတော်လည်းသူတို့ဒါချမှတ်ထားတာမဟုတ်ပါဘူးဒီလိုအပ်ချက်လေးကိုကျွန်တော်ပေါင်းကူသဒ္ဒါလေးနေကျွန်တော်မွေးနေမှာအမှတ်တရအနေနဲ့ဖြစ်အောင်ကျွန်တော်မိတ်ဆက်ပေးတာပါပေါင်းကူသဒ္ဒါလေးလုပ်ပေးတာပါလူမောင်စစ်တီဟာရန်ကုန်တက္ကသိုလ်ကျောင်းရေးဖွဲ့ထားတဲ့ဒုသရိယနေမှာပါတခြင်းနဲ့နာမည်ကြီးခဲ့တယ်လို့မြို့သမီးအစိုးရအများပြသိဆိုခဲ့မှုတဲ့ရည်သားဦးတခြင်းကိုလည်းရေးသားခဲ့တဲ့အပြင်သူခေတ္တုခါကနှကန်းနီမာလေးရဲ့အသေးဆွဲဖြစ်ခဲ့တဲ့တရုတ်ဆောင်ဆိုးသူတို့လည်းတခြင်းအမြောက်များရေးဆက်တည်ကုန်းပေးခဲ့သူဖြစ်ပါတယ်။မွေးနေ့ပွဲနဲ့အတူပရိုက်တာအလှလုပ်တာဟာမင်္ဂလာရှိတဲ့လုပ်ရပ်တစ်ခုဖြစ်ပြီးတေးရေးကိုလူမောင်စေးတင်နေတဲ့အသက်50ရွှေရည်သူမှာဘဝတစ်လျှောက်လုံးကျန်းမာခြင်းငြိမ်းချမ်းခြင်းတွေရရှိဖို့ဆုတောင်းပေးလိုက်သူကတော့ဒေါ်သိင်္ဂီမြင့်ဝေပါကောင်းတဲ့အစီအစဉ်လေးပါပေါ့နော်။ဒါဖြစ်လို့လဲဆိုတော့ဒါသူ့ရဲ့မွေးနေ့ဆိုတာ290ပြီဆိုတော့မင်္ဂလာရှိတဲ့နေ့မွေးနေ့လေးပေါ့နော်။မင်္ဂလာရှိတဲ့မွေးနေ့လေးမှာ तू ကသူ့ရဲ့မွန်မြတ်တဲ့စိတ်ထားနဲ့ပေါ့နော်။ကျမတို့ကိုဖိတ်ခေါ်ပြီးတော့ကျမတို့စိတ်ကြမ်းမာရေးဆေးရုံ community mandate ဟဲ့အတွက်လှူဒန်းနိုင်ဖို့ဒီ pride တဒီခွင့်ပြုခဲ့တာပေါ့နော်။ဆရာဦးလူမောင်စစ်တစ်ပေါ့နော်။သိကောင်းတဲ့ဒါ pride တလုပ်ငန်းလေးပါတွဲပြီးတော့ तू ကသူ့မွေးနေ့ကိုကျင်းပတာဒါအလွန်မင်္ဂလာရှိပါတယ်။ဆရာကြီးအသက်90ကနေပြီးတော့80ရမှတက်တာလမ်းတစ်လျှောက်လုံးပြားခင်ကွယ်ကဆောင်းမပြီးတော့ကျမ်းမာခြင်းပြောရွှင်ရင်းရင်းတဲ့ခြေဝမ်းမြောက်ခြင်းအစဉ်မြဲရှိပါစေလို့ဆုတောင်းပေးလိုပါတယ်